မန္တလေးတိုင်းဒေသကြီးရွေးကောက်ပွဲကော်မရှင်အဖွဲ့နဲ့လာမယ့်ဂျာဖြတ်ရွေးကောက်ပွဲမှာဝင်ရောက်ရွေးချယ်ခံမဲ့ပါတီတာဝန်ရှိသူတွေနဲ့တွဲဆုံဆွေးနွေးပွဲကိုအောက်လတုံးသက်တရက်နေ့နနက်စင်နာရီကန်ကတိုင်းရွေးကောက်ပွဲကော်မရှင်ရုံးစည်းဝေးခန်းမှာပြုလုပ်ခဲ့ပါတယ်ဒီတွဲဆုံဆွေးနွေးပွဲကို NLD က ဦးတင် ကိုကို USTB က ဦးအောင်ကျော်မူ SNLD မှာဦးဆိုင်လှမတာဆာညာက ဦးမိုးကြီး SNDB မှာဦးဆိုင်ခန့်ကျော် DBN ကဦးမော်မော်နဲ့ NDF ဦးထွန်းထူးဦးစတဲ့တာဝန်ရှိသူတွေနဲ့ကော်မရှင်မှာပါဝင်တဲ့ဌာနဆိုင်ရာဝန်ထမ်းတွေလည်းတက်ရောက်ခဲ့ကြပါတယ်အခုလိုတွဲဆုံဆွေးနွေးခဲ့တာနဲ့ပတ်သက်ပြီးမန်လေးတိုင်းဒေသကြီးရွေးကောက်ပွဲကော်မရှင်ဥက္ကဋ္ဌဦးရှိန်ဝင်းကအခုလိုပြောပါတယ်ကျွန်တော်တို့ကဒါလူမာလာ၃ရက်နေ့မှာကျင်းပမယ်ဂျာဖြတ်ရွေးကောက်ပွဲမှာရွေးကောက်ပွဲလုပ်ငန်းစဉ်အောင်မြင်မှုတရားမျှတာတော့ရှင်ပြ
ဒီလိုမဖြစ်အောင်လည်းဒီလိုကျွန်တော်တို့သိစိတ်ချပြဆွေးနွေးခြင်းဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီကိုကောရောကနာမှာပါတဲ့အချက်လက်တွေကိုလည်းခင်ဗျားတို့နောက်မှာပါမယ်ပြည်သူတွေကိုလည်းချပြပြီးရုံဆွေးနွေးပြီးဟုတ်သူဒီလိုလည်းလိုက်နာကျင့်သုံးမယ်ဆိုလို့ရှိရင်ဒီလိုပဲပြန်ပြန်ပြဿနာဖြစ်ပါဒီလိုမဖြစ်အောင်လည်းဒီလိုကျွန်တော်တို့သိစိတ်ချပြဆွေးနွေးခြင်းဖြစ်ပါတယ်အဲ့တော့ကျွ